ဒါမှ Adobe Photoshop CS3 နော် Adobe ကိုမြှောက်ထုတ်တဲ့ Photoshop software Adobe ရထုတ်တာနေတာမဟုတ်ဘူး software မှာ Photoshop software Creative Suite 3ပေါ့နော် CS3 တခြား software လိုပဲသူမှာ title ပါပါတယ်နော် title ပါပါတယ်ပြီးရင် menu ပါပါတယ် menu ပါပါတယ်ပြီးရင်မှာ option ပါပါတယ်ဒီ option ပါဆိုတာကတော့ tools box ကရွေးလိုက်တဲ့ tool ကိုမူတည်ပြီးတော့လုပ်ပိုင်ခွင့်နေပေးသွားမှာပါဆိုတော့ move tool လေးယူလိုက်လို့ရှိရင် move tool နဲ့ပတ်သက်တဲ့လုပ်ပိုင်ခွင့်တက်လာမယ်ဝါ selection 2 union selection 2နဲ့ပတ်သက်တဲ့လိုပိုင်းခွင့်ဒါမျိုးပြောသွားတာတူပါနော်ရွှေထားရတဲ့ tools box ကတော့ဒီမှာဘေးနာကတ်ထားမယ်တော့ဒါတော့ tools box ပေါ့ Photoshop မှာ tool တွေအများကြီးရှိတယ်နော်ပုံပြင်လို့ရတဲ့ tool တွေအများကြီးရှိတယ် AI tool တွေကတော့အရင်များတဲ့အတွက် group နဲ့ဖွဲ့ဖွဲ့ထားတဲ့ tool တွေပေါ့ group ရှိတဲ့ tool တွေကတော့အောက်မှာ down arrow လေးပါတယ် down arrow လေးဒီကောင်လေးပါတယ်ဒါ left click ကိုကြာကြာလေးဖြည့်ကြည့်ပေါ်လာပြီးတယ်ဒါမှမဟုတ် right click တစ်ခါတန်းခေါက်လိုက်ပေါ်လာပြီးတယ်နောက်ပြီးတော့မှလူတာရွေးပေါ့ဒါမျိုးရွှေသွားပြည်တာ tools ပေါ့အချုံချယ်လေးလောက်ထားလိုက်ရတယ်ဒီကနေ့ဒါမျိုးပေါ့နော်ပြင်ထွက်မှာတော့ ballet တွေရှိမယ်အများကြီးပဲ ballet တွေမှာနော် ballet တွေအများကြီးရှိမယ်တကယ်တမ်းသုံးရမယ့် ballet ကလေယာ ballet အသုံးဝင်ဆုံး ballet နော် လေယာ ballet ရှိမယ်တော့လေယာ ballet ပျောက်နေခဲ့ရင် window အောက်မှာရှိတဲ့လေယာဆိုပြီးတော့ shortcut က F7 နဲ့ပေါ့နော်လေယာရှိပြီး window အောက်မှာ sorry window အောက်မှာ layers ပေါ့ shortcut က F7 F7 နှိပ်သွားပြီးအောင်မလိုတဲ့ ballet တွေလည်းပိတ်ထားလိုက်ရတယ်ဒီမှာဒါမျိုးပေါ့နော်လေယာ ballet အထူးကပေါ့နော်ဒါတော့ဖွင့်ထားရတဲ့မှာပျောက်နေခဲ့ရတော့အဲ့ဒါ ballet name လေးပေါ့ double click ခောက်မိလို့ hide ဖြစ်သွားတယ်ပြန်ဟောက်ပြီးလိုက် double click ဒါမျိုးပေါ့နော်ဟောက်ပြီးသားဆိုကျွန်တော်တို့ပထမဆုံး find the find ဖွင့်ကြည့်အောင်ဟော find the down တာနေစပြောင်းမယ်နော်နော် find အသက် down တော့မယ်ဆိုလို့ရှိရင်တော့ find ရကနေမယူနဲ့ down မယ်တဲ့ shortcut က control n ဒါဆိုကြာလာပြီသူနော် shortcut က control n control p နဲ့ n ကိုနှိပ်ပေါ့ control ရလာပြီဟုတ်ပြီဒီညမှာတစ်ချက်ကြည့်ကြအောင်တော့ Zoji font တင်ထားတယ်ဒီမှာနော် Zoji font တကယ်လို့များ control shift နှိပ်လိုက်လို့ alpha Zoji ဖြစ်သွားပြီပေါ့ဖြစ်သွားပြီဆို Photoshop မှာ shortcut တွေပြင်မသုံးတော့ဘူးလေ control n နှိပ်ကြည့်မလာတော့ဘူးအဲ့ဒါ alpha Zoji မှာ alpha Zoji ဖြစ်လို့ဆိုတော့ဒီမှာ us ပြောင်းပေးလိုက် control shift နဲ့ control n ပြန်နှိပ်ရောက်လာပြီသူနော်ဘေးဖြစ်ဆိုလို့ရှိရင်တော့new dialog box ကြာလာတဲ့အခါမှာတဲ့ပထမဆုံးတွေ့ရမှာဒီမှာ name နဲ့အသေးရောက်လာမဲ့ file ရဲ့နာမည်ကိုပြောတာပါရေးထားပြလို့ရတယ်ဒီမှာ file name ပေါ့နော် file name ဆိုပါတော့ a လို့ပြောလိုက်မယ် sample ပေါ့ sample ပေါ့နော် sample ပြီးရင် preset တဲ့ preset မှာအခုရေးထားတာနောက်ဆုံးသုံးခဲ့တာ international paper ဖြစ်နေတယ် international paper ထဲမှာဆိုလို့ရှိရင် a4 a3 ကိုပါတယ်နော်ဒါတော့ဓာတ်ပုံ site သုံးပါဆိုလို့ရှိရင်တော့ photo ဘိုင်းကိုသုံးတယ်photo ဘိုင်းမှာ23 faucet တို့ agent တို့ပါတယ်เนาะဖြည့်ပေးအောင်မင်းတို့ faucet လို့ချင်း faucet landscape လား portrait လား landscape ဆိုလို့ချင်း canvas ပေါ့ portrait ဆိုထောင်းလိုက်ပေါ့เนาะ landscape ရွေးပေးမယ်ပြီးမကြိုက်သေးရင်ပြန်ပြင်လို့ရတယ်စေကြနော် unit ကိုဘာနဲ့တောင်းမလဲ inches နဲ့လား pixel နဲ့လား millimeter နဲ့လား centimeter နဲ့လားအများကြီးရယ်နော်ပြီး resolution နဲ့ resolution ဆိုတာတော့သူကဒီမှာ pixel per inches လို့ပြောတယ်เนาะ resolution ကိုနောက်ပိုင်းရှင်းပြမယ်เนาะပြီး pixel per inches ပေါ့resolution ဆိုတာ quality ကိုပြောတာပေါ့နောက်ဖွင့်ရတဲ့ပြတ်သားမှုမပြတ်သားမှုဒါပြောရဲ standard အနေနဲ့သုံးရထားတယ် color mode ကတော့ RGB ပေါ့ RGB ဆိုတာ red green blue အယောင်၃ယောင်နဲ့ဖွဲ့စည်းထားတာပြီးတော့အခုတွေ့နေရတဲ့ monitor ကအစုစုပေါင်းအယောင်၃ယောင်ဝင်ပါတဲ့အခြေခံကြရရအနီးရဲ့အစိမ်းရဲ့အပြားရဲ့ပေါ့ဒီ၃ယောင်နဲ့ပုံပေါ်သွားတာနော် red green blue ဒါတို့ရှိမယ် CMYK တို့နောက် grayscale တို့ရှိမယ် CMYK ဆိုလို့ရှိရင်တော့print ထုတ်တဲ့အပိုင်းမှာသုံးတာပေါ့လေးအောင် cyan magenta yellow black နော်အဓိက photoshop မှာအဓိကထားသုံးမှာ rgb ပဲသုံးမယ်တော့ avid color mode တဲ့နော် avid ရှိမယ် system ရှိမယ် 32 bit ရှိမယ်ဒါ color depth ကိုပြောတာနော် color depth ကိုပြောတာ avid ဆိုဒါ system wide 7 million ပါမယ်အကြောင်းပေါင်းပေါ့နော် system ဆိုတဲ့များသွားပြီ color depth များလေလေပုံရိပ်ကပို့ပြီးတော့စုလာလေလေပဲ file size ကြီးလာလေလေလုပ်ပိုင်ခွင့်နည်းသွားလေလေပဲနော်ဟုတ်ပြီထားလိုက်တော့ဒါရရပြီးbackground condensed ဒါကတော့သူကအသေးရောက်လာမယ့် file နောက်ခံအယောင်ပြောတာ။ဟောအသေးရောက်လာမယ့် file နောက်ခံအယောင်ဖြူနဲ့ဝင်နေတာလား။ဒါမှ background color လားတဲ့။ background color ဆိုတော့ဒီနေရာအယောင်ပြောတာ။ဒီနေရာမှာစိမ့်နေနောက်ခံစိမ့်လာနေပြီ။ဒါပြောတာသူကနော်။နောက်တစ်ခုက transparent transparent ဆိုတာကဘလာဖြစ်နေတာလွတ်နေတာကိုပြောတာ။နော်ဒီမှာတော့ကြားွက်ပုံစံကြီးနဲ့ဒါလေးပဲ။ပထမဆုံးတော့ white နဲ့စခေါ်ပြမယ်။ Okay ပေါ့။ကြောက်လာပြီ faucet file တခုဒါ screen မို့ချိန်လာလေကျွန်တော်နောက်ဆုံးသုံးခဲ့တဲ့မို့ကဒါမျိုးပေါ့နောက်ခံအဖြူနဲ့ sample ဆိုပြီးနာမည်လေးရနော်
但你坏那张来着，今天我坏那张来着，那个太张杰安在在那边 background 嘎啦不，这些人家今天我那路杨杨杨杨来的不，杨杨来的，坏那样 new background 嘎啦 ，OK 不，那 background 嘎啦个，这样偏的来都，那得要来坏那看，那个坏那样 new transparent，OK、okay.。transparency เนาะบ่มาบ่ป่าวเลยบลาลွတ်เนี่ยถ้าจากว่าปုံสันนี้ปอลาไปเนาะใช้แต่ปုံสันเนี่ยไฟเดดาวน์มาไปเลยอ่ะใช่มั้ยเนาะถ้าไฟนิวดาวน์เนี่ยไปไฟโอเพ่นဆိုလို့ရှင်เนี่ยไฟเนี่ยนี่โอเพ่นหมดเบปုံဖွင့်เลยใช้แต่ปုံဖွင့်เลยอ่ะเนาะไมค์คอมพิวเตอร์เนี่ยดีเนี่ยโฟโต้ช็อปเอาก็ฮอบี้ไปได้ဖွင့်มาล่ะฮอบี้ไปได้อายชื่อถ้าမျိုးบ่เนาะโอเพ่นถ้าไฟโอเพ่นมั้ยตัวเนาะဟုတ်ပြီတစ်ချက်ကြည့်အောင်နောက်ဒီမှာ file open ကားတဲ့ဘယ်ကနေသွားဖွင့်လို့ရသည်လဲဆိုတော့ file နဲ့ open shortcut က control o ဒါနှိပ်လို့လည်းရတယ်လို့လွတ်တဲ့နေရာမှာ double click လွတ်တဲ့နေရာမှာ double click ဆိုတာ tools bar ဒီ palette ဒီဖွင့်ထားတဲ့ file တွေနဲ့လွတ်တဲ့နေရာမှာ double click ဒါလည်းရပြီလေသူကနော်ဒါလည်းရပြီပြီးတော့မှ site တဲ့ပုံကြီး okay ပေါ့ open ပေါ့ဖွင့်လာပြီလေသူဖွင့်လာပြီလေဒီတရားမယ်နော်ဒါပြောရသေးတယ်နော်ဒါ interface ပဲရှိသေးတာပထမဆုံးဆိုတော့ပုံမှန်ပွင့်လာပြီဆိုလို့ရှိရင်ပုံမှန်တိုက်ခဲ့ပါပါတယ်။ဟောတိုက်ခဲ့မှာဆိုလို့ရှိရင်ပါတယ်ရှိမယ်ကျွန်တော်တို့39pinc.jpg တဲ့နော် 39pinc ဆိုတာက file name ပြောတာ default ဒီပုံလေးရဲ့နာမည်ကိုပြောတာ .jpg ဆိုတာသူ့ရဲ့ format ပေါ့ file format join picture group jpeg format နော် jpeg format ကိုပြောတာဒီနေရာမှာ 60.6% နဲ့ဒါမြင်ကွင်းအချုပ်ချက်မြင်ကွင်းရွယ်စားကိုပြောတာနော်မဆရာမလို့RGB တဲ့ကာလာမုတ်ကိုပြောတာတည်သွားပြီနော် find down တော့ A ဆိုတာလည်းတည်သွားပြီကာလာတက်ကိုပြောတာရမယ်နော် meanwhile maximize close တွေ့ရှိမယ်အခုကျွန်တော်မြင်ကွင်းအချုပ်ချက်ကိုဘာနဲ့လုပ်လဲ scroll wheel နဲ့လုပ်တယ် scroll wheel နဲ့လုပ်တယ်ဒါပေမဲ့ software တင်ကားစားမှာ scroll wheel နဲ့ပေးမတော့ဘူးနဲ့သူကဘယ်ကနေသွားပြင်ရမလဲဆိုတော့ edit ကနေ preference general shortcut က control key အဲအဲ့ကနေဝင်မယ်ပြီး general ထဲမှာပဲကျွန်တော် zone with scroll wheel ဆိုတာရှိတယ်software တင်ကားတော့မှဖြုတ်ထားရဲသူက default setting ကဖြုတ်ထားရဲဒီကောင် okay ပေါ့မရတော့ scroll wheel တော့မရတော့ edit ကနေ preference general shortcut က control key အဲ့မှာ zone with scroll wheel ဖွင့်နေ okay ပေါ့ရတာပြီသူเนาะဒီထိရပြီရပြီဆိုလို့ရှိရင်တော့နောက်တစ်နည်းကြည့်အောင်မြင်ကွင်းချုပ်ချက်လုပ်တဲ့အပိုင်း zone 2လည်းရှိတာပေါ့မြင်ကွင်းချုပ်ချက်လုပ်မယ်เนาะ zone 2 shortcut က set တစ်လုံးနဲ့ value ပဲယူထားယူထား set နေကြည့်လိုက် zone 2ရောက်လာတယ်zone 2ရောက်ပြီဆိုလို့ရှိရင် zone 2နဲ့ပတ်သက်တဲ့လုပ်ပိုင်ခွင့်တွေအပေါ်မှာတက်လာပြီပေါ့နော်အပေါင်းရှိတယ်အနှုံးရှိတယ်အပေါင်းဆို zone in ပေါ့ချဲကားတယ်ဒီနေရာလေးအဓိကထားပြီးချဲခြင်းနဲ့ဒီနေရာကို window ကောက်ပေးလိုက်ဖြည့်ဆွဲပေးလိုက်ဒီနေရာလေးပဲ screen ပြည့် file ပြည့်ဝင်သွားပေးတယ်နော်ဒါ zone in တယ်သူက zone out ကတော့အနှုံးပေါ့အရန်ချဲထားရအောင်တစ်ချက်တစ်ချက်ဒါမျိုးပေါ့ zone out မှာတော့ window မရှိဘူးသူကတော့နော်ပြီး zone in နဲ့ချဲနေတဲ့အချိန်မှာ zone out လိုချင်order ဖြည့်လိုက်တယ်ပြောင်းပြီးတယ်လိုက်တယ်ကွာ order ရဖြည့်လိုက်ပြောင်းပြီးတယ်ကွာနောက်ထိုင်မျိုးကြီးလည်းရှိတယ် zone out ဆိုတော့ဒီကောင်လေး zone out ယူထားတဲ့အချိန်မှာ order နှိပ်လိုက် zone in ဖြစ်သွားတယ်တခုနဲ့တခုကို order ဖြည့်ပြီး change ကြည့်လို့ရတယ်ပေါင်းတဲ့နှုတ်ကိုပေါ့နောက်ဒီကောင်လေးနောက်တစ်ခုက accurate bezel accurate bezel ဆိုတာကကျွန်တော်တို့ monitor bezel နဲ့ပုံက bezel နဲ့မျှပြီးပြပေးတာကြည့်လို့အဆင်ပြေအောင်ပေါ့နောက် accurate bezelနောက်တစ်ခုက fit screen fit screen ဆိုတာပုံနဲ့အပြည့်ပေါ့ဒါမျိုးအရန်ချုပ်ထားသည်ဖြစ်စေချဲ့ထားသည်ဖြစ်စေ file အပြည့်ပြန်ဝင်အောင်လုပ်ပေးတာ fit screen နဲ့တူပါနော်နောက်တစ်ခုက print size print size ကတော့ပုံထုတ်တင်တဲ့အရွယ်စားရတဲ့တူပါဒီ size လောက်ပဲထုတ်တင်တယ်ဒီထက်အကြီးချဲ့ပြီးထုတ်ရင်ဝါကုန်နေမယ်အဆင်ပြေတော့ပေါ့ဒါအောင်ပြောတာနောက်ဒီကောင်လေးနောက်တနည်းဘာနဲ့အချုပ်ချဲ့လုပ်လို့ရသည်လဲဆိုတော့ control အပေါင်းနှုတ်နဲ့လည်းရတယ်အမြင်ကွင်းချုံချုံပြောတာနော်နောက်တော့တခုမရတခုရအောင်လို့တော့ကုန်ပြောသွားတာ control ပေါင်းနှုတ်နဲ့လည်းရတယ် control ပေါင်းပေါ့ချဲ့လာပေးတယ် control နှုတ်ဆိုချုံသွားပေးတယ်နော်အရန်ချုံထားသည်ဖြစ်စီချဲ့ထားသည်ဖြစ်စီ screen ပြည့်ပြန်လုပ်ခြင်းလည်းပေါ့နော် file ပြည့်ပြန်လုပ်ခြင်း control 0တဲ့ဒါ hundred percent ကိုပြောတာမဟုတ် fit on screen နော် fit on screen ဒီကောင်ပြောပေးတာ screen အပြည့်ပြန်ဝင်အောင်လုပ်ပေးတာနော်နောက်တစ်ခုရှိသေးတယ်ဒါဘယ်သူပဲယူထားယူထား control နဲ့ space ကိုတွဲနှိပ်လိုက်အပေါင်းမှန်လို့ရတယ်မဇုံရင်ရတယ် c
controller space ကိုတွဲနေတာပေါင်းမှန်လို့ရတယ်နော်ပြီးတော့မှ left click နဲ့ရွှေ့ပြအောင်ပေါ့ချက်ပြအောင်မယ် alternate space ကိုတွဲနေလိုက်တဲ့အနှုတ်မှန်လို့ရတယ်ဒါမျိုးပေါ့ချုပ်သွားပြီ alternate space ကိုတွဲနေလိုက်သူကတော်ခဲ့သွားတာလွတ်လန်မရတော့ဘူးဖိထိုင်ရတယ်ရမယ်နော် control space နဲ့ဒီကောင်ကိုချက်သွားပြီးလို့ရတယ် order space နဲ့ချုပ်သွားပြီးလို့ရတယ်ရမလားမင်းနော်ဒီထိရမယ်ဒါကျွန်တော်ဆုံးချုံတဲ့လုပ်တဲ့ဘိုင်းပြောသွားတာနောက်တစ်ခု screen mode ပြောင်းတဲ့ဘိုင်းပြောမယ်နော်အခုဆိုလို့ရှိရင်ရောက်လာတဲ့ file တွေကိုတိုက်တဲ့ဘားနဲ့တွေ့ရတယ်နော်တိုက်တဲ့ဘားနဲ့တွေ့ရတယ်တိုက်တဲ့ဘားဖြောက်ထားခြင်းနဲ့ပေါ့ maximize လုပ်လို့ရတယ်နော်ဒီကနေ maximize မလုပ်ခြင်းနဲ့တော့ tools ပေါက်ကအောက်ဆုံးမှာရှိတယ် change screen mode ဆိုတဲ့ button ပါတယ်သူ့မှာ down arrow ပါတယ်အောက်မှာ either right click standard screen mode လာတယ် back click ခေါ်လိုက်ตัวบาร์ไอ้กองนี้ตัดละเว้ยนี่อะกูเพียงน่ะ standard screen mode ဖွင့်ထားတဲ့ file ကိုတိုက်တယ်တွေ့ရတယ်နောက်တစ်ခုက maximize screen mode ဒါမျိုးပေါ့ maximize screen mode maximize လောက်သွားတာဒီကနေလောက်လဲရတယ်ဟုတ်သားတကယ်တော့မလိုပါဘူးဒီကောင် CS3 မှာထည့်ပေးထားတယ် CS2 တော့ကလည်းမပါဘူးလို့4ရောက်တော့လည်းဖြုတ်ချသွားတယ်နောက်ပိုင်း version တွေမရှိတော့ပါဘူးတော့ maximize screen mode ဆိုတာเนาะ maximize screen mode ဆိုတာမရှိတော့ဘူးနောက်တစ်ခုက full screen mode with menu ပါmenu ကပါဝင်တယ် full screen mode เนาะ menu ကပါမယ်ဆိုတော့ title တွေပျောက်တော့မှာပေါ့เนาะ software title လည်းပျောက်သွားတယ် file title လည်းပျောက်သွားပြီတဲ့သူเนาะနောက်တစ်ခု full screen mode screen mode အပြည့်အတူကြတော့ screen mode အပြည့် menu ဘာပါပျောက်သွားတယ်နောက်ခံလည်းအနှက်နဲ့ပေါ့ဒီနောက်ခံအနှက်ဆိုတာကျွန်တော်ပြင်လို့ရပါတယ် right click ခေါက်လိုက်မိခိုးရောင်လိုချင်လားအနှက်လားနောက်ဆုံးသုံးခဲ့တဲ့ gas tan color လားအမအခုမှရွေးပြီးပြောင်းကြည့်မလားအများကြီးရွေးပြီးလို့ရရင်တော့ရမယ်နော်ဒီကောင်လေးအာ blackboard မှာတော့နော်ပြန်ထွက်ခြင်း FT ပဲနှိပ်သွားပြီးလို့ရတယ် shortcut က FT ပဲအကုန်လုံးကနော် shortcut FT ပဲနော် FT နှိပ်သွားပြီးအောင်မယ်ဒါမျိုးပဲသူနော် screen mode ချိန်သွားပြီးတာဟုတ်ပြီ screen mode ချိန်လိုက်တဲ့အခါမှာရတော့ဘာတွေ့ရမလဲဆိုတော့ hand to ပြောလို့ရပြီနေရာရွှေ့ခြင်းသုံးတယ်နေရာရွှေ့ရဲဆိုတာလေယာဉ်ကိုနေရာရွှေ့တာမဟုတ်မြင်ကွင်းကိုရွှေ့တာနော်ရှင်းအောင်ပြောမယ်ဆိုမြင်ကွင်းရွှေ့ရရင်တော့ hand to ပေါ့ shortcut က h ဘယ်တူပဲယူထားယူထား h နဲ့လိုက် hand to ရတယ်ပြီးတော့မှ left click နဲ့ဖိရွှေ့သွားပေါ့ဒါမျိုးသွားပြီးလေသူကနော် hand to ပြောရဲသူကဟုတ်ဒီတခြားအဲနေရာရွှေ့တာမြင်ကွင်းကိုရွှေ့တာပေါ့နော်တခြားတူယူထားတဲ့အချိန်မှာ hand to ပြောင်းသုံးခြင်း speed bar ဖိ speed bar ဖိလိုက်ရပြီသူကအဲ hand to ပေါ်လာပြီသူက hand to ပေါ့ဖြူပါဖြူပြီးတော့ left gain နဲ့ရွှေ့အောင်မယ်သူကအဲဒါမျိုးသွားပြီးတယ်သူကနောက်တစ်ခါတော့ gain နဲ့သွားပြီးတယ်ဒါဆိုလို့ရှိရင် hand to ကြောင့်ဒီသွားပြီးတော့ဟုတ်ပြီဒါဆိုရင်တော့ tool လေးစာရှင်းကြည့်အောင်ไฟล์นี้ဖွင့်တဲ့အခါမှာလည်းအများကြီးဖွင့်ခြင်းတော့ control ဖိထားပေါ့ဒါလည်းသိပါတယ်နော် control ဖိပြီးဖွင့် open ပေါ့သုံးပုံပွင့်လာပြီနော်ပွင့်လာပြီနော်ဟုတ်ပြီဒီပုံဆိုလို့ရှိရင်ကန့်လန့်ဖြစ်နေတဲ့ပုံကအဆင်မပြေဘူးဘယ်လိုမှအဲ့တော့ပြန်ထောင်မယ်ပေါ့နော်ပြန်ထောင်မယ်ပြန်ထောင်မယ်ဆိုလို့ရှိရင်လည်းပွဲကြီးအဲ့လိုအလဲထောင်ကိစ္စနဲ့ပတ်သက်လာရင် image ထဲမှာရှိတယ်နော်ပုံနဲ့ပတ်သက်လာရင် image ဘိုင်းမှာရှိတယ် image ထဲမှာ rotate canvas တဲ့canvas ကိုလှည့်တာဟုတ်သွားဒါ photoshop မှာဘယ်လိုသုံးလဲဆိုတော့ဖွင့်လိုက်တဲ့ file တစ်ခုကိုတွေသွားဒီပကြီးဆွဲတဲ့ canvas လို့သဘောထားတယ်သူကပကြီးဆွဲတဲ့ canvas ပေါ့ဒီကောင်ကြောင်သူကပဲလက်လို့သုံးတယ်လीဒီကောင်လည်းပဲလက်လို့သုံးတယ်ပဲလက်ဆိုတာပကြီးစေးဆက်တယ်ပြင်မြောင်းပြောတာအဲ canvas နဲ့ပဲလက်နဲ့တွဲပြီးလို့လုပ်တာဟုတ်နော်အဲ့တော့ဒီ canvas ကိုထောင်မှုအတွက် image ကနေ rotate canvas ဘယ်လောက်လှည့်မလဲ180 180ဒီပုံမဲ့ပြန်ပုံမှာပဲအဲ့တော့90ဒီဂရီလှည့်မှာလား clockwise လား counter clockwise လားတဲ့ဒါဆိုတော့ကျွန်တော်တို့ counter လှည့်မှာရမှာထောင်တောင်းလိုက်ဖြစ်တော့မယ်ပန်းဦးလေးရနော်ဒါဒီဒီဂရီ counter clockwise ပေါ့ထောင်သားပြရတူနော် image rotate canvas arbitrary arbitrary မပြောသေးဘူးနော် flip canvas horizontal တဲ့ဘယ်ညာလှည့်ခြင်းသုံးတာလဲကောင်းတော့နော်ဘယ်ညာလှည့်ခြင်းသုံးတာ flip canvas horizontal ဒါမျိုးပေါ့ဒီဥမာသိမသိတာလို့ဒီကောင်ကြည့်မယ် image rotate canvasflip canvas horizontal အနည်းအောင်လေးတစ်ပတ်ရောက်သွားပြီ
ာမျိုးပေါ့ချိန်ရချင်းအဲနေရာချိန်တော့ပညာလှည့်ပလိုက်တာဖလစ်လုပ်တာနောက်တစ်ခုက flick canvas vertical အထက်အောင်ဒါမျိုးပေါ့ flick canvas vertical အထက်အောင်ပေါ့ရမျိုးဒီကောင်းလေးနောက်တစ်ခု arbitrary ဆက်ကြည့်အောင် image ကနေ floating canvas arbitrary degree အတိအကျနဲ့လှည့်ရသူကြတော့နော်90 degree ဘယ်လိုလှည့်မှာလဲ90 degree လား45 degree လားclockwise လား counter clockwise လား okay ပေါ့ဒါမျိုးပေါ့သူရမျိုးဒီကောင်းလေး